နိုင်ငံတကာကဘယ်ဘက်မှရက်မှာလဲဆိုတာကိုတင်းတင်းရင်းမင်းနိုင်ပြီဖြစ်တဲ့အတွက်ပြည်သူတွေပို့ပြီးအားစိုက်တွန်းကြဖို့နယူးယောက်မြို့မှာကျင်းပတဲ့ဆက်အာဏာသိမ်းမှု၃နှစ်ပြည့်လူမှုလှုပ်ရှားမှုတွေမှာအ junit ခေါင်းဆောင်တွေကပြောဆိုလိုက်ပါတယ်။သုတချမ်းသာပြောထားပါရခင်ဗျာ။နိုင်ငံတကာကပြည်သူတွေဘက်ကရက်မှာလားဆက်အာဏာရှင်တွေဘက်ကရက်မှာလားဆိုတာကိုတင်းတင်းရင်းမင်းနိုင်တဲ့အသည့်တော်လန်ရေးဟာအောင်မြင်မှုရနိုင်ပြီလို့မြို့သားညီညွတ်ရေးဆိုရအန်ယူဂျီနိုင်ငံရေးဝန်ကြီးဒေါ်စင်မောင်ကပြောဆိုလိုက်တာပါဒေတာဆန်တော်ချင်း February 3ရက်နေ့ကအမေရိကန်ပြည်ထောင်စုနယူးယောက်မြို့ Father Duffy Square မှာပြုလုပ်တဲ့မအောင်မြင်တဲ့ဆက်အနာသိမှု၃နှစ်ပြည့်လူမှုလှုပ်ရှားပေါ်ဆောင်မှုခန်းနာမှာအခုလိုပြောဆိုခဲ့တာဖြစ်ပါတယ်ကြုံဖြစ်ပါတယ်မတော်နိုင်နေပြီမတော်ဘက်မှာရက်မှာလားရှုံးတဲ့ဘက်မှာရက်မှာလားဒါမှမဟုတ်ဟိုလိုလိုဒီလိုလိုအကြောင်းကြောင်းလုပ်နေမှာလားဆိုတဲ့မေခွန်းမျိုးပေါ့နော်ဒီမေခွန်းမျိုးကိုကျမတို့တည်တည်ရင်ပေးနိုင်ပြီဖြစ်တယ်ဆိုတော့ဒီလိုတည်တည်ရင်ပေးနိုင်တဲ့အချိန်မှာကျမတို့အောင်းမေသတိရတင်တာဒီနေ့အခမ်းအနားမှာကျမသတိရကျင်တာကဂုံပြုတ်ကျင်တာကဒီကာလအတွင်းမှာအမြင်မသိဘဲနဲ့အသက်ပေးသွားတဲ့သူတွေရှိတယ်အမြင်မသိဘဲနဲ့ထောင်ချနေတဲ့သူတွေအများကြီးရှိတယ်အဲ့ဒီအညာတရတွေတာမန်ပြည်သူတွေကျမတို့လိုလူမသိသူမသိဘဲနဲ့ပေးဆက်သွားတဲ့သူတွေရဲ့တံပိုးတွေကိုကျွန်မကောင်ပြုချင်တယ်။အပြုတော့အခုဒီမှာရောက်နေကြတဲ့သူတွေကလည်းပဲကျွန်မထင်ပါတယ်ယုံလဲယုံကြည်တယ်ပျော်လို့လာနေကြတာမဟုတ်တော်လိုင်းကာလာ၃နှစ်ပြည့်ချိန်အထိစစ်ဘေးသင့်မြန်မာပြည်သူတွေကိုထိရောက်တဲ့အကူအညီတွေမပေးနိုင်ခဲ့တဲ့နိုင်ငံတကာဆက်ဆံရေးအခြေအနေတွေကိုပြည်သူတွေအားမလို့အားမရဖြစ်ရတယ်လို့ကိုယ်တိုင်လည်းထပ်တူခံစားမှုရှိတယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂမြန်မာကိုယ်စားလှယ်တာအမတ်ကြီးဦးကျော်မုံထွန်းကအခမ်းအနားမှာထည့်သွင်းပြောဆိုခဲ့ပါတယ်ဆက်ပြီးတော့တွန်းတွန်းတိုက်တိုက်ဆောင်ရွက်ပေးကြဖို့မြစ်တာရက်ခံပါတယ်ခုနပြောတဲ့ကျွန်တော်တို့မှာအများအား frustration ဖြစ်တဲ့ဥစ္စာရှိတယ်ပေါ့နော်ဒီနိုင်ငံတကာကကျွန်တော်တို့ကိုညီမှုနဲ့ပတ်သက်ပြီးတော့မေဖို့အငြင်းနဲ့ထုတ်နေတဲ့ဥစ္စာရှိတယ်ကျွန်တော်တို့ကိုယ်တိုင်လည်းထုတ်တယ်သူရေကျွန်တော်အနေနဲ့ဒီနယူးယောက်မှာနေနေတာရယ်နောက်ပြီးတော့ကုလသမဂ္ဂမှာလှုပ်ဆောင်နေတာတွေဖြစ်တဲ့ပြီးတော့ကျွန်တော်ကိုယ်တိုင်လည်းအားမလို့အားမရဖြစ်ပါတယ်ဒါတော့ဒါပုံမှန်ရင်းနဲ့ပြောတာဒါကြောင့်ပြည်သူတွေအနေနဲ့တောက်လျှောက်ပေါ့နော်ဒီ2021ထဲကနေပြီးကျွန်တော်တို့လိုအပ်နေတဲ့ဥစ္စာတွေကိုတောက်လျှောက်တောင်းဆိုတဲ့ဥစ္စာတွေရှိတယ်အဲ့တောင်းဆိုတဲ့ဥစ္စာတွေကိုအခုတီးပွင့်နေပြောင်းချီချီရောက်ရောက်နိုင်ငံတကာကဘာမှမလုပ်ပေးနိုင်ဘူးဒေးပါဘူးဒါကြောင့်ကျွန်တော်တို့သူတို့လုပ်ပေးနိုင်သည်ဖြစ်စေမလုပ်ပေးနိုင်သည်ဖြစ်စေကျွန်တော်အရှိမပြောသွားလို့ဒီတော်လိုင်းကြီးကကျွန်တော်တို့ home ground တော်လိုင်းကြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတော့အဆုံးထိအောင်ကျွန်တော်တို့အောင်မြင်တဲ့အထိအောင်ကျွန်တော်တို့လှုပ်ဆောင်သွားမှာဖြစ်တယ်ဒါပေမဲ့လည်းနိုင်ငံတကာအတိုင်းအတာအကူအညီလိုတယ်ဆိုတဲ့ဥစ္စာတော့ကျွန်တော်တို့အငြင်းနဲ့ပြောပြတယ်နယူးယောက်မှာပြုလုပ်တဲ့အခမ်းအနားကိုအမေရိကန်ပြည်ထောင်စုအရှေ့ဘက်ကန်ယူရန်ပြည်နယ်တွေကမြန်မာပြည်သူတွေပူးပေါင်းပါဝင်ခဲ့တာကိုတွေ့ရပါတယ်။နယူးဒေါ်လာရေးစတင်ချိန်မှာကဘာတီးခဲ့တဲ့တန်မုံကြီးတပိတ်ကိုအမတ်တရဖော်ဆောင်ခဲ့ပြီးဒေါ်လာရေးမှာပါဝင်တဲ့အမျိုးသမီးတွေကိုဂုဏ်ပြုတဲ့အနေနဲ့အမေရိကန်ပြည်ထောင်စုရောက်အမျိုးသမီးတွေရဲ့ထမိန်တပိတ်ကိုလည်းတေးဥဖော်ခဲ့ကြတာကိုတွေ့ရပါတယ်။ကျွန်တော်သုတချန်တာပါ။